များအားလုံးပဲမင်္ဂလာပါဒီကနေ့အတွက်ပြည်ရင်းသတင်းလေးကိုစတင်တင်ဆက်ပေးပါရမယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့တရုတ်မြန်မာအိန္ဒိယသမုဒ္ဒရာဖြတ်သန်းကတရုတ်သေယူပို့ဆောင်ရေးယထာစတင်ထွက်ခွာတဲ့ဆိုတဲ့သတင်းမြန်မာပြည်ရဲ့အတွင်းရခိုင်နယ်ထက်မဖက်ရသည့်တလဆောပိတ်သိမ်းခြင်းဆိုတဲ့သတင်းအစရှိအလေးသတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆုံးသတင်းတစ်ပုဒ်အနေနဲ့တရုတ်မြန်မာအိန္ဒိယသမုဒ္ဒရာဖြတ်သန်းကတရုတ်သေယူပို့ဆောင်ရေးယထာစတင်ထွက်ခွာတဲ့ဆိုတဲ့သတင်းမှာရှောင်းမြို့ကိုဆက်ရောက်လာမဲ့တရုတ်မြန်မာအိန္ဒိယသမုဒ္ဒရာအပြည်ပြည်ဆိုင်ရာပူတွဲသေယူပို့ဆောင်ယထာချောင်းချင်းရန်ကုန်အိန္ဒိယသမုဒ္ဒရာကအေဘနီယာကတရုတ်နိုင်ငံချောင်းချင်းယထာကွန်တိုင်နာစင်တာကနေစတင်ထွက်ခွာလာတဲ့သတင်းရရှိပါတယ်။ကုန်လိုင်းရေချောင်းလမ်းကြောင်းသစ်ဖြစ်တဲ့တရုတ်မြန်မာအိန္ဒိယသမုဒ္ဒရာကိုဖြတ်သန်းမောင်းနေမဲ့အစိုးရယထာကချောင်းချင်းကနေထော်လို့တဲ့မော်တော်ဆိုင်ကယ်ပြည်ပပစ္စည်းတွေတည်ဆောင်လာပြီးယူနိုက်တက်နဲ့မိုဟန်ကနေတဆင့်လာအိုနိုင်ငံအတွင်းကိုဝင်ရောက်ပြီးတော့ဗီယင်ချင်းမှာကုန်းလန်းပို့ဆောင်ရေးကိုပြောင်းပြီးထိုင်းနိုင်ငံကတစ်ဆင့်မြန်မာနိုင်ငံရန်ကုန်မြို့ကိုရောက်ရှိလာမှာဖြစ်တယ်လို့သိရပါတယ်။ယခုရလာချောင်းအစ်ကရခိုင်ကခြုံချင်းကနေရန်ကုန်ကိုတေယူပို့ဆောင်မှုအလံချောင်းထက်ရပောင်း30ပုံမှုမြန်ဆန်ပြီးတော့ဆရာအတွင်းရောက်ရှိနိုင်တဲ့တည်ရင်ရရှိပါရဲ့ရှင်။ဆက်လက်ပြီးတော့မြန်မာပြည်နယ်ပြည်အတွင်းရခိုင်နှစ်ထက်ငါးဖက်ရာသီတလဆောပိတ်သိမ်းတဲ့စိုးရတည်မှာမြန်မာပြည်နယ်ပြည်အတွင်းငါးဖက်ရာသီစတင်ပိတ်သိမ်းမှုဖြစ်တယ်လို့သိရပါတယ်။ Warden, Whitehall, Kingmont, ကျောင်းပိုက်နဲ့ England ကျောင်းပိုက်ငါးလီတွေကအေဗလန်ဒလတုံးပြင်ပြီးတော့ငါးဖက်ဝင်ရရှိမှာဖြစ်ပါတယ်။မြန်မာပြည်နယ်ပြည်အတွင်းငါးသားဘောက်အရာသီမှာရခိုင်ကငါးမဖန်ရအရာသီအဖြစ်မေ၊ဇွန်၊ဇူလိုင်လတွေကိုသတ်မှတ်ခဲ့ပြီးတော့ယခုနှစ်မှာတော့ရှင်းတလာတိုးပြီးတော့အေဗက်၊မေနဲ့ဇွန်လတွေကိုအပြောင်းလဲသတ်မှတ်လိုက်တာဖြစ်ပါတယ်။မြန်မာပြည်နယ်ပြည်မှာမုတ်တုံရာသီမတိုင်မီငါးသားပေါက်အများပြပောက်ွားပြီးတော့တရားစောင့်ထအများဆုံးရရှိနိုင်တဲ့ဖေဖော်ဝါရီဒုတိယပတ်ကနေမေလဒုတိယပတ်အထိ3လအတွင်းငါးဖက်ရာသီပိတ်သိမ်းတဲ့နယ်ဆိုပြီးတော့သူတေသနာရလက်ပေါ်ထွက်လာတာဖြစ်ပါတယ်။2022ခုနှစ်မှာမေ၊ဇွန်၊ဇူလိုင်မှာပိတ်ခဲ့ပါတယ်။ယခု2022ခုနှစ်မှာတော့အေပရီလ၊မေ၊ဇွန်လတွေကိုပိတ်ရပါမယ်လို့ဘေးကင်ရိုင်းငါးလုံးရဲ့ဦးစီးဌာနမှဦးစော်မေဦးကပြောပါတယ်။တနင်္လာတိုင်းဒေသကြီးအတွင်းမှာရှိတဲ့ပင်လယ်ပြင်မှာငါးဖက်လုပ်ငန်းခွင်ဝင်နေကြတဲ့ကံဝင်းငါးဖက်လေးကြီးတွေကငါးဖက်ရရာသီငါးသားပေါက်ရာသီစတင်ရောက်ရှိပြီဖြစ်၍စက္ကန့်တိတိကိုမတ်လ31ရက်နေ့မှာရောက်ရှိအနားရကြပြီဖြစ်တယ်လို့သိရပါတယ်။ဝိုင်းချိုကင်မွန်စားပိုက်တို့လိုပွင့်လင်းရသည့်မှာတော့လုံရိုက်လုပ်ငန်းတွေရှိပါတယ်။အဲဒီလုပ်ငန်းရှင်တွေကသူတို့လုပ်ငန်းတွေကလုပ်ငန်းကာလတိုးကြောင်းနဲ့အဲဒီလိုစောရေးပိတ်ရင်သူတို့လုပ်ငန်းကာလက9လလောက်ပဲရှိပဲအားကိုထက်သေးစဉ်းစားပေးပါဆိုပြီးတော့အစည်းအဝေးမှာပြောလာတာကြောင့်အပြောင်းအလဲလုပ်ပေးထားတာဖြစ်ပါတယ်လို့ဦးစီးမှုကဆက်လက်ပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကတော့ဆရာချောင်းမြို့နဲ့မန္တလေးပရမညာငမောက်တရက်ပညာစီးပွားဖြစ်စိုက်ပျိုးမှုအောင်မြင်တဲ့ဆိုတဲ့သတင်းမှာဒွေခရိုင်ဆရာချောင်းမြို့နယ်မှာခိုင်ဆက်ပရမညာငမောက်တရက်ပညာမျိုးတွေစက်တက်စိုက်ပျိုးရမှာအောင်မြင်ရရှိနေပါတယ်လုံခဲ့3ရက်ခန့်ကတရက်ခိုင်ဆက်တပင်ကို16500နဲ့မန္တလေးကနေပြီးတော့မာယူဆိုင်ပြိုးခဲ့ရပါဖြစ်ပါတယ်။တရက်ချောင်းမျိုးတွေမှာဒူးရင်မင်းကိုစိတ်ကလုံးတရက်ကိုသီးပင်နေတဲ့ရာသီအလိုက်သီးပင်စားပင်နေဆိုင်ပြိုးလျက်ရှိရာအခုအခါမန္တလေးမျိုးပရမညာငမောက်ဆရက်ပင်ကိုပါဆိုင်ပြိုးလာကြဖြစ်ပါတယ်။တရက်ချောင်းမျိုးမရက်ွက်နေတရက်ခိုင်ဆက်ပင်ဆိုင်ပြိုးသူဦးဖေးမြတ်တွဲဆုံမင်းမြတ်ရောင်အပင်80ကျောင်းစီးပွားဖြစ်ဆိုင်ပြုထားကြဒေသထွက်တရတီတွေစကူရောင်ချနေပြီဖြစ်ပေမဲ့မန္တလေးမြို့ပရညာငမောက်တရတီကိုဇူလိုင်လမှာစတင်စကူထဲမှာဖြစ်ပြီးပရညာငမောက်တရတီအမှတ်တလုံးကိုစစ်ဆောင်အထိရောင်ချရတာကြောင့်တရပင်တပင်ကိုအနည်းဆုံး7,500နဲ့9,000အထိဝင်ငွေရရှိနိုင်တယ်လို့သတင်းရရှိပါရရှင်ဆက်လက်ပြီးတော့ပထမဆုံးသောရေသွေးလေးကိုလွှဲထားရပြီဖြစ်တဲ့မင်းသမီးချော့ချာဟေးပင်ဆိုတဲ့သတင်းမှရှင်ကျောင်းရပင်နဲ့သူမရဲ့ခင်မလို့ကသူတို့ရဲ့တာဝန်လေးကိုမျှလင့်နေကြပြီဖြစ်ပါရင်အေမယ်ခုနှစ်ရက်တဲ့တဲ့လေးအရာမင်းသမီးချောကျောင်းရပင်နဲ့သူမရဲ့ခင်မဖြစ်သူတို့ကသူတို့ရဲ့တာဝန်လေးကိုအလွယ်ထားရပင်ဖြစ်ပြီးတော့မွေးဖွားမဲ့တမန်ရက်ကယခုနှစ်အောင်လူပေါ်မှာဖြစ်မယ်လို့ကြောင်းလေးရပါတယ်မင်းသမီးကျောင်းရပင်ဟာအနုပညာအတားအဝန်ကမဟုတ်တဲ့သူတို့ဦးနဲ့လက်ထက်ခင်ဟာဖြစ်ပြီးတော့နောက်ပိုင်း2019ခုနှစ်မှသာသူမရဲ့ခင်မကသွားစရာဝင်တယောက်ချစ်ချမ်းကိုထုတ်ဖော်ပြောချခဲ့ပါတယ်။သူတို့နှစ်ယောက်ရဲ့မင်္ဂလာပွဲကိုတော့အင်ဒိုနီးရှားနိုင်ငံဘာလီကျွန်းမှာပြုလုပ်ကျင်းပခဲ့ရပါ။မင်းသမီးချာဟေးပေကို1983ခုနှစ်မှာလွှဲခွာခဲ့ပြီးတော့ LUV Trial အဖွဲ့ဝင်တယောက်အဖြစ်ပ
ထမဆုံးအနုပညာအလုပ်ကိုအစိုးရအဖြစ်နဲ့စတင်ခဲ့ရပါ။အဲဒီနောက်2003ခုနှစ်မှာတော့သူမကမင်းသမီးတယောက်အဖြစ်မလုံဆောင်ခင်တကောတော့အစိုးရအဖြစ်နဲ့အနုပညာလမ်းကိုဆက်လန်းခဲ့ရဖြစ်ပြီးတော့နောက်ပိုင်းမှာတော့တယောက်ဆောင်တယောက်အဖြစ်နဲ့ကြည့်ခဲ့ပါတယ်။မင်းသမီးဂျောင်ဟေးပင်ပါဝင်ထားတဲ့အနာဒအိုဟီရီယံ Life on Mars Revolutionary Sister နဲ့တခြားသောဖက်မှာစကားတွေကလည်းလူသိညကြော်ကြားခဲ့ရဖြစ်ပါရဲ့ရှင်။နောက်ဆုံးတရေတစ်ပုဒ်ကတော့ဝက်စပင်းနဲ့ဖြစ်သွားတဲ့ကိစ္စကိုလူရရှိမပြောသေးပါဘူးဆိုတော့ Chris Brown ဆိုတဲ့တရေမှာရှင်။ Chris Brown ဟာ New York Comedy Show တစ်ခုမှာ surprise အနေနဲ့ပါဝင်လာခဲ့ပြီးတော့ဝက်စမစ်စီကပါရဲခံလိုက်ရတဲ့ကိစ္စကိုစကားရဲထည့်ပြောမှာမဟုတ်ဘူးလို့ပြောသွားပါတယ်။ပြီးခဲ့တဲ့ Oscar ဆုပေးပွဲညကဖြစ်ပျက်သွားတဲ့ Over the Top ဖြစ်ရကြောင်းChris Brown ရဲ့ comedy show သတ်မှတ်တွေဟာကြောက်ခမန်းလေးလေးအယောင်မြင့်တက်လာပါရဲ့အကြောင်းကတော့သူ့ရဲ့ပရိသတ်တွေဟာ Chris အနေနဲ့ဒီကိစ္စကိုသူ့ရဲ့ show မှာဘယ်လိုပြောမလဲဆိုတာကိုစိတ်ဝင်စားနေကြတာကြောင့်ပါပဲဒါပေမဲ့လည်း Chris ကတော့ဒီကိစ္စကိုလူတွေတိုင်းမှာပြန်ပြောဖို့အစဉ်သင့်ဖြစ်သေးဖို့မရပါဘူး Chris ဟာ Emily ကဂျမားခဲ့ comedy seller show မှာ surprise အနေနဲ့ပါဝင်ခဲ့တာဖြစ်ပြီးတော့ပေးစမင်းရဲ့ချစ်ခဲ့တဲ့ကိစ္စအကြောင်းကိုထပ်ပြောမှာမဟုတ်ဘူးလို့ပရိသတ်တွေကိုတူတူကြောကြားခဲ့ရဖြစ်ပါတယ်။သူစင်ပေါ့ကို surprise လုပ်ပြီးတက်လာတဲ့အချိန်မှာပဲအောက်ကပရိသတ်တွေကထိမင်းအောင်ဆုံးလို့ရှာတော့ကြတယ်လို့ဆိုပါတယ်။ဒါပေမဲ့ Chris ကတော့စင်ပေါ်တက်လာလာခြင်းမှာပဲခင်ဗျားတို့ပြောလိုက်ချက်တွေကိုရှင်းလိုက်ကြပါ။အဲ့ဒီကိစ္စကိုကြုံပြောမှာမဟုတ်ပါဘူးလို့စကားချုပ်ခံသွားရလို့ဝဲခုသွားကြည့်ခဲ့တဲ့ပရိသတ်တယောက်က page set တရေထားလာကိုပြပြခဲ့ပါတယ်။ဒါတဲ့လူတွေကရုတ်တရက်ကြီးသူ့ရဲ့ online shows တွေကိုစပယ်စားလာကြတဲ့အတွက်ပြက်လုံးပြပြစင်ရည်လို့လည်းဆိုပါရယ်တကယ်တော့အသက်59နှစ်အရွယ်ဟာသားပညာရှင် Chris Rock ဟာ Oscar ဆုပေးပွဲညက Westmead ရဲ့ online နဲ့ပတ်သက်ပြီးစိတ်ထဲမှာခံစားနေရဆဲဖြစ်ကခွင့်လွှတ်ပေးဖို့လည်းမဖြစ်နိုင်သေးဘူးလို့ဆိုထားပါသေးရဲ့အကြောင်းကတော့ Will ကသူ့ရဲ့မိတ်ဆွေတယောက်ဖြစ်နေရကြောင်းဒီကိစ္စကြီးတစ်ခုလုံးကိုသူ့ရဲ့စိတ်ထဲမှာနားလည်ပြီးတော့လက်ခံနိုင်ဖို့အချိန်လိုအပ်တရားကြောင့်လို့ဆိုပါရစေ။ဒါကြောင့်မဲ့ Chris ကဒီကိစ္စကို publicly ထုတ်ပြောဖို့အခုချိန်ထိကိုညှင်းဆို့နေရဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဒီနေ့ရဲ့ပြည်သူတွေအစီအစဉ်ကိုတော့ဒီမှာပဲကျန်တာရှင်ပါရစေ။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။